ောင်းရတယ်ကတော့တော်တော်လမ်းကြီးရဲ့ပုံမှန်ချက်တွေတကယ်ပြည့်စုံပြီးကိစ္စတွေလမ်းမဆက်သွေးကိစ္စတွေတရားမြေကိစ္စတွေပါတဲ့အတွက်တူးတွဲအထူးဖြစ်နိုင်စရာကိစ္စရပ်တွေရှိပါတယ်ဒါပေမဲ့လက်တွေ့အကျိုးဖြစ်တော့ဘယ်လောက်ဖြစ်လာမလဲဆိုတော့အစိုးရဘက်ရဲ့ဆောင်ရွက်မှုတွေနဲ့ပေါင်းစပ်ပြီးစဉ်းစားရတယ်ထင်ပါတယ်ဒါမှသာလည်းတော်တော်ရဲ့ဆောင်